မင်္ဂလာပါခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင်တော့ကွန်ပျူတာမှာပြည်ထောင်စုဖောင့်နဲ့ Keymagic keyboard ထည့်သွင်းတဲ့နည်းလမ်းလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာသင်ကြားပေးမှာဖြစ်ပါတယ်ကိုယ့်ရဲ့ကွန်ပျူတာထဲမှာကျွန်တော်တို့ unicode font ပြည်ထောင်စုဖောင့်တွေလုံးဝထည့်မထားသေးဘူး Keymagic software လေးတွေကျွန်တော်တို့လုံးဝထည့်မထားသေးဘူးဆိုရင်တော့ကျွန်တော်အခုပြပေးမယ့်နည်းလမ်းလေးတွေအတိုင်းလိုက်ပြီးတော့မှကျွန်တော်တို့ပြုလုပ်လို့ရပါတယ်ကိုကစာရေးတဲ့အခါမှာကျွန်တော်တို့ပြည်ထောင်စုဖောင့်နဲ့စာရိုက်ဖို့ရာအတွက်ကျွန်တော်တို့ Keymagic keyboard လေးတွေကျွန်တော်တို့မထည့်ထားသေးတဲ့အတွက်ကျွန်တော်တို့စာရိုက်ရတာကျွန်တော်တို့စလုံးလေးတွေကျွန်တော်တို့မမှန်တဲ့အနေအထားလေးတွေကျွန်တော်တို့ရှိတယ်ပေါ့နော်လက်ရှိကျွန်တော်ကိုယ်တိုင်ကတော့ Keymagic software ကိုကျွန်တော်ကသိပ်ပြီးတော့မသုံးဘူးပြည်ထောင်စုဖောင့်နဲ့စာရိုက်ချင်တဲ့အခါမှာဆိုရင်တော့ကျွန်တော်က Windows ကနေပြီးတော့မှဘေးပါလာတဲ့မြန်မာ virtual order keyboard လေးထည့်ပြီးတော့မှကျွန်တော်ကတော့စာရိုက်တာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ကိုကစာရိုက်လုပ်တဲ့အချိန်မှာပြည်ထောင်စုဖောင့်နဲ့စာရိုက်တာမဟုတ်ဘဲနဲ့ Zoji 1 font နဲ့စာရိုက်ချင်တဲ့အခါမျိုးမှာဆိုရင်တော့ဒီရဲ့ Windows ကဘေးပါလာတဲ့မြန်မာ virtual order keyboard ကကျွန်တော်တို့စလုံးမမှန်တာတွေကျွန်တော်တို့တွေ့ရတယ်အလုံးမလုံးနိုင်တာတွေတွေ့ရတယ်ပေါ့ဒါကြောင့်ကျွန်တော်တို့က Zoji 1 font နဲ့စာရိုက်မှာဆိုရင်တော့ကျွန်တော်တို့ကမဖြစ်မနေ Keymagic software ကိုကျွန်တော်တို့ထည့်ထားမှအဆင်ပြေမှာဖြစ်ပါတယ်ဒီတော့ကိုယ့်ရဲ့ကွန်ပျူတာထဲမှာ Keymagic software လေးကလုံးဝမထည့်ထားသေးဘူးဆိုရင်တော့ကျွန်တော်တို့အရင်ဆုံး download ဆွဲပေးထားဖို့လိုပါလိမ့်မယ်ကျွန်တော်တို့ download link လေးကိုလည်းကျွန်တော်တို့YouTube ကနေပြီးတော့ကြည့်နေတဲ့သူတွေကတော့ဒီသင်ခန်းစာရဲ့ description လေးမှာကျွန်တော်ဒီ font download link လေးကျွန်တော်ထည့်ပေးထားမယ်ပေါ့နော်တကယ်လို့ကို Facebook ကနေပြီးတော့လေ့လာနေတဲ့သူတွေကတော့ကျွန်တော်ရဲ့ Facebook page messenger လေးကနေပြီးတော့မှဒီရဲ့ unicode font download link လေးကျွန်တော်တို့ Keymagic download link လေးရကြလို့ပါဆိုပြီးတော့မှကျွန်တော်စီကိုလာပြီးတော့ download ရပါတယ်ဒီတော့ကျွန်တော်အခုဒီမှာ download link လေးပို့ပေးလိုက်လို့ဆိုရင်အခုလိုမျိုးကျွန်တော်တို့ unicode font.raw ဆိုတဲ့ဒီရဲ့ raw file လေးနဲ့ကျွန်တော်တို့ရလာပါလိမ့်မယ်လက်ရှိကျွန်တော်ရဲ့ကွန်ပျူတာထဲမှာ Keymagic software လေးကထည့်ပြီးသားလေးရှိနေတဲ့အတွက်ကျွန်တော်လက်ရှိရှိနေတဲ့ software ကို uninstall လုပ်ပြီးတော့မှအသစ်ပြန်လဲထည့်သွင်းတဲ့နည်းလမ်းလေးရနဲ့စပြီးတော့မှကျွန်တော်သင်ကြားပေးသွားပါမယ်။ဒါကြောင့်ကိုယ့်ရဲ့ကွန်ပျူတာထဲမှာ Keymagic software လေးကရှိနေတယ်ဆိုရင်ကျွန်တော်တို့အရင်ဆုံးဖြုတ်ချပေးပါမယ်။ဒါကြောင့်ကျွန်တော်တို့ Windows နဲ့ R နဲ့ကိုတစ်ချက်လောက်နှိပ်လိုက်ပါတယ်။ Windows logo နဲ့ R နဲ့ကိုနှိပ်လိုက်တဲ့တပြိုင်တည်း run ဆိုတဲ့ပေါက်လေးကျွန်တော်တို့ပေါ်လာပါလိမ့်မယ်။အဲ့ဒီ run ပေါက်ထဲမှာကျွန်တော်တို့ရိုက်ထည့်ပေးရမှာလေးက app.wiz.cpn ဆိုပြီးတော့မှကျွန်တော်တို့ရိုက်ထည့်ပေးပါမယ်ပြီးပြီဆိုရင်တော့ကျွန်တော်တို့ okay လေးတစ်ချက်လောက်နှိပ်ပေးလိုက်ပါမယ်နှိပ်လိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ကိုယ့်ရဲ့ကွန်ပျူတာထဲမှာအသုံးမလိုအပ်တဲ့ software လေးတွေဖြုတ်ချလို့ရနိုင်တဲ့နေရာလေးကိုကျွန်တော်တို့ရောက်ရှိသွားမှာဖြစ်ပါတယ်ဒီရဲ့အထဲမှာကျွန်တော်ကတော့ Keymagic software ကို uninstall လုပ်မှာဖြစ်တဲ့အတွက် Keymagic software လေးကိုတွေ့အောင်ရှာပါမယ်ပြီးပြီဆိုရင်တော့ကျွန်တော်တို့ဒီမှာသူ့ပေါ်မှာ right click နှိပ်ပြီးတော့မှ uninstall ဆိုတာကိုကျွန်တော်တို့ပြုလုပ်လိုက်မှာဖြစ်ပါတယ်ပြီးပြီဆိုရင်တော့ yes ကိုနှိပ်လိုက်ပါမယ် okay နှိပ်လိုက်ပါမယ်အခုဒါဆိုရင်တော့ကျွန်တော်တို့သိကြတယ်လက်ရှိကျွန်တော်ရဲ့ကွန်ပျူတာထဲမှာဆိုရင်လုံးဝ Keymagic software ကကျွန်တော်တို့ရှိမှာမဟုတ်တော့ဘူးပေါ့မရှိတော့တဲ့အတွက်ကျွန်တော်တို့အသစ်ပြန်ပြီးတော့မှထည့်သွင်းရမှာဖြစ်တဲ့အတွက်ကျွန်တော်တို့ download ဆွဲထားတဲ့ DS zip file လေးကိုအရင်ဆုံးဖြည့်ချပေးရမှာဖြစ်ပါတယ် download လို့ဆိုရင်အခုလိုမျိုး unicode font.raw ဆိုတဲ့ raw file လေးနဲ့ကျွန်တော်တို့ရလာပါလိမ့်မယ်ဒီရဲ့ raw file လေးပေါ်မှာကျွန်တော်တို့ right click လေးနှိပ်ပြီးတော့မှ extract here ဒါမှမဟုတ် extract file ဆိုတာလေးနဲ့ကျွန်တော်တို့ဖြည့်ချပေးရမှာဖြစ်ပါတယ် okay လေးနှိပ်ပေးလိုက်ပါမယ်အခုဒါဆိုရင်တော့ကျွန်တော်တို့ဒီရဲ့ raw file လေးကိုဖြည့်ချလိုက်တဲ့အတွက် folder လေးအသစ်တစ်ခုနဲ့ကျွန်တော်တို့ရောက်လာတာတွေ့ရပါလိမ့်မယ် unicode font ဆိုပြီးတော့မှ folder လေးနဲ့ရောက်လာပါတယ်ဒီရဲ့ file လေးကိုကျွန်တော်တို့ဝင်လိုက်လို့ဆိုရင်တော့အခုလိုမျိုးလေးကျွန်တော်တို့တွေ့ရပါလိမ့်မယ်ဒီတော့ကိုယ့်ရဲ့ကွန်ပျူတာထဲမှာလုံးဝပြည်ထောင်စု font နေရာလဲသွင်းမထားသေးဘူးဆိုရင်တော့ပြည်ထောင်စု font ဆိုတဲ့ folder လေးကိုထပ်ပြီးတော့ဝင်လိုက်ပါမယ်ဒီထဲမှာဆိုရင်တော့ကျွန်တော်တို့ပြည်ထောင်စု font လေးတွေbold font တွေပြီးရင်ပြည်ထောင်စု number font တွေ regular font တွေဒါတွေကျွန်တော်တို့အကုန်လုံးစုံလင်အောင်ပါတယ်ပေါ့နော်ဒီရဲ့ font တွေကကျွန်တော်တို့ Microsoft Word မှာစာရိုက်တဲ့အခါမှာဆိုရင်လည်းကျွန်တော်တို့ဖောင်ပြောင်းတဲ့နေရာလေးမှာမြင်တွေ့ရတဲ့ကျွန်တော်တို့ဖောင်လေးတွေဖြစ်ပါတယ်တချို့ကွန်ပျူတာလေးတွေမှာကျွန်တော်တို့ပြည်ထောင်စု bold font လေးတွေမသွင်းထားတဲ့အတွက်စလုံးတွေကိုဘိုးတင်လိုက်တဲ့အချိန်မှာဆိုရင်အလုံးမလုံးနိုင်တာတွေတွေ့ရတယ်။ဒါကဘာကြောင့်လဲဆိုရင်ပြည်ထောင်စုဘိုးဖောင်လေးကိုယ့်ရဲ့ကွန်ပျူတာထဲမှာမထည့်သွင်းထားသေးလို့ဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ဒီရဲ့ဖောင်တွေအားလုံးကို install လုပ်မှာဖြစ်တဲ့အတွက် control A နဲ့ select off ပေးလိုက်ပါတယ်။ပြီးပြီဆိုရင်တော့ right click လေးနှိပ်ပြီးတော့မှ install ဆိုတာလုပ်လိုက်ပါမယ်။လုပ်လိုက်တဲ့အချိန်မှာဆိုရင်တော့အခုလိုမျိုး error ပေါက်လေးကြာလာပါတယ်။ကျွန်တော်တို့ဒီနေရာလေးမှာအမှန်ချစ်လေးချစ်ပြီးတော့မှ yes ကိုကျွန်တော်တို့နှိပ်ပေးလိုက်မှာဖြစ်ပါတယ်။ဒါကကျွန်တော်တို့ဘာကြောင့်ဒီရဲ့ error တက်လဲဆိုရင်တော့လက်ရှိကျွန်တော်တို့ကွန်ပျူတာထဲမှာဒီ
TF font လေးတွေကတွင်းပြီးသားရှိနေတဲ့အတွက်အခုလိုမျိုး error လေးတွေတက်တာဖြစ်ပါတယ်ကိုယ့်ရဲ့ computer ထဲမှာပြည်ထောင်စု font တွေကလုံးဝတွင်းမထားသေးဘူးဆိုရင်တော့ကျွန်တော်တို့ install လုပ်လိုက်တဲ့အချိန်မှာအစောနာလိုမျိုးကျွန်တော်တို့ error ပေါက်လေးတွေတက်မှာမဟုတ်ပါဘူးပေါ့နော်အခုလိုမျိုးကျွန်တော်တို့က font တွေတွင်းပြီးသွားပြီဆိုရင်တော့ကျွန်တော်တို့နောက်ထပ်စာရိုက်ဖို့ရာအတွက်ကျွန်တော်တို့ Keymagic keyboard လေးကျွန်တော်တို့တွင်းပေးရမှာဖြစ်ပါတယ်ဒါကြောင့်ဒီအောက်မှာရှိနေတဲ့ all-in-one setup.exe ဆိုတဲ့ DF file လေးကိုကျွန်တော်တို့က double click နှိပ်ပြီးတော့မှ keyboard လေးကိုကျွန်တော်တို့တင်ပေးရမှာဖြစ်ပါတယ်ဒီလိုပေါက်လေးကျလာပြီဆိုရင်တော့ next ကိုလေးဆက်သွားမယ်ပြီးပြီဆိုရင်တော့ကျွန်တော်တို့ဒီမှာပြည်ထောင်စု font လေးမှာလည်းအမှန်ချစ်ထားမယ် Keymagic keyboard လေးမှာလည်းကျွန်တော်တို့အမှန်ချစ်လေးချစ်ပေးထားပါမယ်ပြီးပြီဆိုရင်တော့အောက်မှာရှိနေတဲ့ install ကိုကျွန်တော်တို့လုပ်လိုက်ပါမယ်ဒီလိုမျိုးပေါက်လေးထပ်ကျလာပြီဆိုရင်တော့ကျွန်တော်တို့ ISS ဆိုတာလေးကိုရွေးပြီးတော့မှ next ကိုဆက်သွားမယ် next ကိုဆက်သွားမယ် yes or no မေးလို့ဆိုရင်တော့ yes ကိုပဲကျွန်တော်တို့လုပ်လိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့ next နဲ့ဆက်သွားမယ် install လုပ်လိုက်ပါမယ်အခုဒီမှာဆိုရင်သူက installing ဆိုပြီးတော့မှ Keymagic keyboard လေးကို install လုပ်နေပြီဖြစ်ပါတယ်ကျွန်တော်တို့ဒီရဲ့နေရာလေးမှာတော့ခဏလေးကျွန်တော်တို့စောင့်ပေးရမှာဖြစ်ပါတယ်ဒီနေရာလေးမှာကျွန်တော်တို့အခုလိုမျိုးပေါက်လေးတွေကျလာတယ်ဆိုရင်တော့ဒီဘက်ဘေးမှာရှိနေတဲ့ ignore ဆိုတာလေးကိုပဲကျွန်တော်တို့တစ်ချက်လောက်နှိပ်ပေးရမှာဖြစ်ပါတယ်ဒါကကျွန်တော်တို့ကိုယ့်ရဲ့ computer ထဲမှာအရင်တုန်းကကျွန်တော်တို့တွင်းထားတာလေးရှိတဲ့အတွက်အခုလိုမျိုး error လေးတွေကျွန်တော်တို့တက်တာဖြစ်ပါတယ်ကိုယ့်ရဲ့ computer ထဲမှာလုံးဝကျွန်တော်တို့ Keymagic keyboard ကမထည့်ထားသေးဘူးဆိုရင်တော့ဒီလိုမျိုး error တွေကျွန်တော်တို့မတက်ဘဲနဲ့ကျွန်တော်တို့အခုလိုမျိုးတန်းပြီးတော့မှ finish ဆိုတာလေးကျွန်တော်တို့ပေါ်လာမှာဖြစ်ပါတယ်ဒီတော့ကျွန်တော်တို့ finish ဆိုတာလေးနှိပ်လိုက်ပါမယ်ဒါတွေအကုန်လုံးကကျွန်တော်တို့ထည့်သွင်းပြီးသွားပြီဖြစ်တဲ့အတွက်အသုံးမလိုအပ်တော့ဘူးအကုန်လုံးကိုကျွန်တော်တို့ကလို့နဲ့ပိတ်လိုက်ပါတော့မယ်ဒီမှာကျွန်တော်တို့ Keymagic keyboard လေးထည့်လိုက်တာနဲ့တပြိုင်တည်းအခုလိုမျိုးလေးကျွန်တော်တို့တက်လာပါတယ်တကယ်လို့ကျွန်တော်တို့ဒီရဲ့ Keymagic keyboard လေးကတက်မလာဘူးဆိုရင်တော့အောက်မှာရှိနေတဲ့ search bar လေးမှာ Keymagic ဆိုပြီးတော့မှရိုက်ထည့်လိုက်မယ်ပြီးပြီဆိုရင်တော့ enter လေးခေါက်လိုက်တာနဲ့တပြိုင်တည်းဒီမှာကျွန်တော်တို့ Keymagic လေးကကျွန်တော်တို့တွေ့ရပြီဖြစ်ပါတယ်အခုလိုမျိုးကျွန်တော်တို့ Keymagic software တင်ပြီးသွားပြီဆိုရင်ဒီရဲ့ Keymagic လေးကိုကျွန်တော်တို့အသုံးပြုဖို့ရာအတွက် shortcut လေးတွေကိုကျွန်တော်တို့စိတ်တိုင်းကြသတ်မှတ်လို့ရတယ်ဒါကြောင့်ကျွန်တော်တို့ option ဆိုတဲ့ထဲကိုဝင်မယ် host key ဆိုတဲ့ထဲကိုဝင်မယ်ဒီတော့ကျွန်တော်တို့ဒီရဲ့နေရာလေးမှာကိုက Keymagic ကိုအဖွင့်အပိတ်လုပ်တဲ့အခါမှာဘယ် shortcut လေးတွေထားခြင်းနဲ့ဒီဖောင်ပြောင်းတဲ့အချိန်မှာဘယ် shortcut လေးတွေထားခြင်းနဲ့ဆိုတာလေးတွေကိုကျွန်တော်တို့ဒီရဲ့နေရာလေးမှာစိတ်တိုင်းကြသတ်မှတ်ပေးလို့ရပါတယ်ကျွန်တော်ကတော့ဒီမှာသူ့မှာဘေးရင်ပါတဲ့ disable or enable keyboard တဲ့ Keymagic ကိုအဖွင့်အပိတ်လုပ်တာလေးကိုတော့ control shift လေးပဲထားခဲ့လိုက်ပါမယ် choose next keyboard တဲ့ကျွန်တော်တို့ပြည်ထောင်စု font 3ရင်းနဲ့ Zoji 1 font ကိုပြောင်းနေပေါ့ဒီလိုမျိုး font အပြောင်းလဲလုပ်တဲ့အချိန်မှာဆိုရင်တော့ကျွန်တော်တို့ control နဲ့ space ကိုထားခဲ့လိုက်ပါမယ်ဒါလေးပဲထားပြီးတော့ okay နေလိုက်မယ်ဒါဆိုရင်ကျွန်တော်တို့ control နဲ့ shift နဲ့ကိုတစ်ချက်နှိပ်ကြည့်လိုက်တယ်ဘာမှကျွန်တော်တို့တက်မလာဘူးဆိုရင်တော့ဒီရဲ့အောက်မှာရှိနေတဲ့arrow key ပုံစံလေးထဲမှာ Keymagic software လေးကျွန်တော်တို့တွေ့ရပါလိမ့်မယ်သူ့ပေါ်မှာ right click နှိပ်ပြီးတော့မှကျွန်တော်တို့ exit ဆိုတာလေးနဲ့ထွက်ပေးလိုက်မယ်ပြီးပြီဆိုရင်တော့နောက်တစ်ခါကျွန်တော်တို့ဒီမှာ search bar လေးမှာ Keymagic software လေးကိုပြန်ပြီးတော့ဖွင့်ပေးလိုက်ပါမယ်ဒီလိုမျိုးကျွန်တော်တို့လုပ်လိုက်တဲ့အတွက်ဒီမှာ control shift ကိုတစ်ချက်နှိပ်လိုက်ရင်ပြည်ထောင်စု mm ဆိုတဲ့ဖောင့်ပြောင်းသွားမယ် control shift ကိုတစ်ချက်နှိပ်လိုက်ရင် Keymagic off ဆိုတာလေးကျွန်တော်တို့တွေ့ရပါလိမ့်မယ် control ရဲ့ space bar ရဲ့နှိပ်တယ်ဆိုရင်တော့ဒီမှာပြည်ထောင်စု mm z ကိုပြီးရင်ကျွန်တော်တို့ my win ပေါ့ညံဆန်ပေါ့ Zoji ပေါ့เนาะဒီလိုမျိုးတွေကျွန်တော်တို့ဖောင်းတွေကိုအပြောင်းအလဲလုပ်ပြီးတော့မှကျွန်တော်တို့အသုံးပြုလို့ရတယ်ဒီတော့ကျွန်တော်တို့ကိုယ့်ရဲ့ computer ထဲမှာပြည်ထောင်စုဖောင်းလေးတွေလည်းတွင်ပြီးသွားပြီစာရေးတဲ့ကျွန်တော်တို့ Keymagic keyboard လေးလည်းထည့်ပြီးသွားပြီဆိုရင်တော့စာတွေရိုက်ရတာမှန်ကျွန်တော်တို့နမူနာအနေနဲ့စာလေးတွေစမ်းပြီးတော့ရိုက်ကြည့်လိုက်ပါမယ်ဒါကြောင့် Microsoft Word software လေးတစ်ချက်လောက်ဖွင့်မယ်ပြီးပြီဆိုရင်တော့ blank document ဆိုတဲ့ထဲကိုဝင်လိုက်ပါမယ်ပထမဆုံးအနေနဲ့တော့ကျွန်တော်ဒီမှာပြည်ထောင်စု font လေးနဲ့စာရိုက်ပြမှာဖြစ်တဲ့အတွက်ဖောင်ပြောင်းတဲ့နေရာလေးမှာပြည်ထောင်စု font လေးပြောင်းထားပါတယ်စလုံး font size ကြီးသေးကိုတော့ကျွန်တော်22လောက်ထားလိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ကစာရိုက်တဲ့အခါမှာ font ကိုပြည်ထောင်စု font ပြောင်းထားတာဖြစ်တဲ့အတွက်စာရေးတဲ့ keyboard ကိုလည်းကျွန်တော်တို့ကပြည်ထောင်စု font ပြောင်းပေးရမှာဖြစ်ပါတယ်ပြည်ထောင်စု keyboard ပြောင်းပေးရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ control shift ကိုတစ်ချက်နှိပ်လို့ဆိုရင် Keymagic off ဆိုပြီးတော့ပေါ်တယ်
control ရှိကိုတစ်ချက်ထပ်နေရင်ဇော်ကြီးဆိုပြီးတော့ပေါ်နေတာဖြစ်ပါတယ်အခုလက်ရှိကျွန်တော်ကဒီမှာဖောင်ပြောင်းတဲ့နေရာလေးမှာပြည်တော်စုဖောင်ပြောင်းထားတဲ့ keyboard ကိုဇော်ကြီးထားပြီးတော့မှစာရေးမယ်ဆိုရင်ကျွန်တော်တို့စလုံးနေရာမှန်မှာမဟုတ်ပါဘူးဒါကြောင့်ကျွန်တော်တို့ဒီမှာကိုကစာရိုက်တဲ့အခါမှာပြည်တော်စုဖောင်ပြောင်းထားတယ်ဆိုရင် keyboard ကိုလည်းကျွန်တော်တို့ကပြည်တော်စု mm ဆိုတဲ့ keyboard လေးကိုပြောင်းပေးရမှာဖြစ်ပါတယ်ဖောင်ပြောင်းလဲကိုတော့ control နဲ့ space bar လေးနဲ့ကိုထားခဲ့ပေးပါတယ်ဒီနေရာလေးမှာကျွန်တော်တို့အခြေခံသမားတွေအတွက်ရှုပ်ထွေးနိုင်တဲ့တေချာလေးလိုက်ပြီးတော့မှတ်ထားပေးမှရမယ် Keymagic ကိုအဖွင့်အပိတ်လုပ်တာက control ရှစ်နဲ့ကျွန်တော်တို့အဖွင့်အပိတ်လုပ်တယ်ဖောင်ပြောင်းတာက control နဲ့ space နဲ့လုပ်ပါတယ်ဒါဆိုကျွန်တော်တို့စာရေးကြည့်လိုက်ပါမယ်စလုံးတွေကကျွန်တော်တို့မှန်လာတာကိုကျွန်တော်တို့တွေ့ရပါလိမ့်မယ်နေကောင်းလားဆိုပြီးတော့ရိုက်ကြည့်လိုက်မယ်ပြီးပြီဆိုရင်တော့ကျွန်တော်ဒီမှာနာမည်လေးရေးကြည့်လိုက်မယ်ပေါ့ဦးနိုင်လန်ထွန်းဆိုပြီးတော့ရေးကြည့်လိုက်ဒါဆိုရင်ကျွန်တော်တို့မြန်မာစလုံးလေးတွေရေးပြီးသွားလို့အင်္ဂလိပ်စလုံးကိုရိုက်ချင်တယ်ဆိုရင် control ရှစ်ကိုတစ်ချက်နှိပ်မယ်ပြီးပြီဆိုရင်တော့ကျွန်တော်တို့ဒီမှာအင်္ဂလိပ်စလုံးလေးတွေအပြောင်းလဲလုပ်ပြီးတော့ရိုက်လို့ရသွားပြီဒါဆိုရင်တော့ကျွန်တော်တို့ပြည်တော်စုဖောင်းနဲ့စာရိုက်ရတာတော့ကျွန်တော်တို့မှန်သွားပြီဖြစ်ပါတယ်ဒါဆိုရင်နောက်ထပ်ကျွန်တော်ဇော်ဂျီ1ဖောင်းလေးနဲ့လည်းစာရိုက်ကြည့်လိုက်ပါဦးမယ်ဖောင်ပြောင်းတဲ့နေရာလေးမှာဇော်ဂျီ1လေးပြောင်းထားလိုက်တယ်အတားလေးခောက်လိုက်တယ်ဒီတစ်ခါကျွန်တော်တို့ကဇော်ဂျီ1နဲ့စာရိုက်မှာဖြစ်တဲ့အတွက်စာရေးတဲ့ keyboard ကိုလည်းဇော်ဂျီ keyboard လေးပြောင်းပေးရပါမယ် control space ကိုတစ်ချက်နှိပ်တယ်တစ်ချက်နှိပ်တယ်ဇော်ဂျီထိပြောင်းပေးလိုက်ဒါဆိုရင်တော့ကျွန်တော်တို့ဒီမှာနေကောင်းလားဆိုပြီးတော့ပြန်ရိုက်ကြည့်လိုက်ပါမယ်စလုံးလေးကကျွန်တော်တို့မှန်သွားတာကိုတွေ့ရပါလိမ့်မယ်မင်္ဂလာပါဆိုပြီးတော့မှကျွန်တော်တို့ရေးကြည့်လိုက်ပါမယ်သင်ခန်းစာတွေလေ့လာရတာအခုဒါဆိုရင်ကျွန်တော်တို့ဒီမှာစလုံးလေးတွေတော်တော်လေးကျွန်တော်တို့မှန်နေတာကိုကျွန်တော်တို့တွေ့ရတယ်ပေါ့ဒါဆိုရင်တော့ကျွန်တော်တို့ကိုယ့်ရဲ့ကွန်ပျူတာထဲမှာပြည်တော်စုဖောင်းလဲကျွန်တော်တို့ထည့်ပြီးသွားပြီ Keymagic keyboard လေးလည်းထည့်ပြီးသွားပြီစာရိုက်ရတာလေးလည်းအဆင်ပြေသွားပြီဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့အားလုံးနားလည်လောက်မယ်လို့ထင်ပါတယ်ဒီရဲ့သင်ခန်းစာလေးကကိုယ့်အတွက်လည်းအရင်အကျိုးရှိမယ်လို့ထင်တယ်ကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်တိုင်လေ့ကျင့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်လာပြီးတော့မှမေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ်ကိုယ့်ရဲ့ကွန်ပျူတာထဲမှာ Keymagic keyboard လေးတွေပြည်တော်စုဖောင်းတွေကိုကိုယ်တိုင်ထည့်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE dance ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာကျွန်တော်သင်ပေးတဲ့သင်ခန်းစာလေးတွေလေ့လာရတာအစင်ရောပြေရလားဒါလေးလည်းကျွန်တော်တို့တစ်ချက်လောက် comment လေးမှာမှတ်ခဲ့ပေးပါအောင်ခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ